မုံညင်းစပြီးတော့ပေါင်းဖို့အတွက်မနေ့ကနေပြထားတဲ့မုံညင်းလေးတွေဖြစ်ပါတယ်အာလူးထည့်မယ်ဆန်မှုတ်ပါမယ်ငပိလေးပါပါမယ်ခရမ်းကျင်သီးကိုကြိုက်ရင်ထည့်သုံးလို့ရပါတယ်ခရမ်းကျင်သီးကြိုက်ရင်ထည့်သုံးပေးလို့ရပါတယ်ခရမ်းကျင်သီးလေးတွေကိုအနေတော်လေးတွေလိပြီးတော့ထည့်လိုက်ပါမယ်ခရမ်းကျင်သီးအလုံးအကြီးနှလုံးလောက်ကိုအသုံးပြုထားတာဖြစ်ပါတယ်ဒါကတော့အသင့်ရှိနေတဲ့အတွက်ကြောင့်အာလူးသီးလေးတွေကိုပြုတ်ပြီးတော့ထည့်လဲရပါတယ်ပြုတ်ပြီးတော့ထည့်လဲရတယ်အစိမ်းထည့်လဲရပါတယ်တကယ်လို့အာလူးပြုတ်ပြီးသားမရှိရင်ကိုကအစိမ်းကိုထည့်မယ်ဆိုရင်လည်းပေါင်းတာဖြစ်တဲ့အတွက်ကြောင့်အာလူးအစိမ်းကလည်းအီလေးဖြစ်သွားပါတယ်ဆန်မို့ရောထည့်ဦးမှာဖြစ်တဲ့အတွက်ကြောင့်အာလူးကိုတော့အနည်းငယ်လောက်ထည့်ရင်ရပါတယ်ဒါကတော့အသုံးပြုမဲ့ဆန်မုံလေးဖြစ်ပါတယ်ဆန်မုံကိုတော့ရေအေးလေးနဲ့ပဲဖြောပါမယ်ပြစ်ပြစ်လေးဖြောပါမယ်ကျဲတဲ့ခါကျရင်ကျတော့ညီမတို့ပေါ့နော်ဒီမုံနဲ့နေတဲ့အခါမှာအစင်မပြေဖြစ်မှာဖြစ်တဲ့အတွက်ကြောင့်ခက်ပြစ်ပြစ်လေးဖြောပါမယ်မုံညင်းနေရန်အတွက်ဖြစ်ပါတယ်ဖြောထားတဲ့ဆန်မုံကိုမုံညင်းထဲမှာထည့်လိုက်ပါမယ်တချို့ကလည်းဆန်မုံထွေးထွေးလေးနဲ့ကြာရင်တော့များများသုံးပါနော်ဒီအခါမှာငပိလေးကိုလည်းရေဖြောထားမှာဖြစ်ပါတယ်ငပိကိုတော့ရေနွေးလေးနဲ့ဖြောမှာဖြစ်ပါတယ်ဒါတော့ငပိဖြောထားတဲ့ဟာလေးကိုမုံညင်းထဲကိုထည့်မှာဖြစ်ပါတယ်အလေးပေါ်ကတော့ကိုကြိုက်တယ်လို့သုံးဆောင်လို့ရပါတယ်ပေါဝင်ပစ္စည်းတွေထည့်ပြီးရဖြစ်တဲ့အတွက်ကြောင့်မုံညင်းကိုအရသာစိတ်ဝင်သွားအောင်နေပါမယ်ဒီနေရာမှာကိုလိုအပ်သလိုအပေါ်အငံအချိုမှုအသားမှုငမြရီထည့်သုံးလို့ရပါတယ်နော်ရတာဝင်အောင်ဒီချာလေးနေပေးရမှာဖြစ်ပါတယ်ရတာအတွက်စားလေးအနည်းငယ်ထည့်လိုက်ပါမယ်မုံနစ်လေးပါအောင်လို့မုံနစ်လေးအနည်းငယ်ဖြ
ဖြော်ပြီးတော့ဆန်မုန်နှဲငယ်ကိုထည့်လိုက်ပါသေးရဲ့ရှင်ဒါတော့ကိုကြိုက်တယ်လို့ပါပဲเนาะဒီအနေထားတိုင်းအဆင်ပြေရဆိုရင်တော့ဒီအနေထားတိုင်းရပါတယ်ရှင်မုန်လေးများများနဲ့စားချင်တာဆိုရင်တော့ဆန်မုန်လေးကိုပို့ပြီးတော့အသုံးပြုပေးလို့ရပါတယ်ရှင်မုံငင်းလေးတွေရောထည့်ထားတဲ့ပေါင်ပစ္စည်းလေးတွေရောသမသွားပြီဆိုရင်စတင်ပြီးပေါင်းတော့မှာဖြစ်ပါတယ်။မုံငင်းနယ်နေတဲ့အချိန်မှာရေနွေးဦးတည်ပေးထားပါတယ်။ရေနွေးဦးလေးလည်းပွက်လာပြီဆိုတော့စပြီးတော့မုံငင်းပေါင်းပါတော့မယ်။မုံငင်းပေါင်းရန်သုံးမဲ့စကားကိုစီလေးအနည်းငယ်တုပ်ပေးထားတာဖြစ်ပါတယ်။စီတုပ်ခြင်းအဖြစ်မုံငင်းကိုပေါ့နော်။မုံငင်းကျက်တဲ့အခါမှာအောက်ခြေမှာကတ်နေရလို့ဖြစ်တယ်။မုံငင်းကိုအနက်ညီစေရန်အတွက်ဖြန့်ပြီးတော့ပေါင်းမဲ့စကားလေးထဲမှာထည့်ပေးလိုက်ပါမယ်မုံငင်းလေးတွေကိုအခုနေထားတိုင်းတခြားလေးထည့်ပေးပြီးဆိုရင်တော့အဖုံးအုပ်ပြီးတော့ပေါင်းပေးလိုက်တော့မှာဖြစ်ပါတယ်ခုလိုမျိုးအဖုံးပြီးတော့ပေါင်းပေးလိုက်မှာဖြစ်ပါတယ်အငွေ့လုံးရဲ့အကျက်မြန်တာဖြစ်တဲ့အတွက်ကြောင့်အခုလိုအငွေ့မထွက်အောင်လို့အပေါ်ကနေဝစ်လေးအုပ်ထားပြီးတော့ပေါင်းလိုက်ပါတယ်အခုဆိုရင်တော့အရသာရှိတဲ့မုံငင်းမောင်းလေးရရှိပြီပဲဖြစ်ပါတယ်ရှင်နောက်ထပ်အရသာရှိတဲ့အစားအစာတွေချက်ပြုတ်မျှဝေနဲ့ပြန်လာခဲ့ပါမယ်. See you in the next video.